မနစ်ကတက္ကသိုလ်ဝင်ခွင့်ဓာတ်ရိုက်ခေါ်ယူခဲ့တဲ့တက္ကသိုလ်၁၁ခုနဲ့အခုနှစ်မှာထပ်တိုးလိုက်တဲ့တက္ကသိုလ်၃ခုအပါအဝင်စုစုပေါင်းတက္ကသိုလ်၁၄ခုမှာဝင်ခွင့်တရားခေါ်ယူတာတွေလှုပ်ဆောင်သွားမှာပါ။ဝင်ခွင့်တရားခေါ်ယူခွင့်ပြုလုပ်တဲ့တက္ကသိုလ်၃ခုကတော့ Cyber University ပြင်ဦးလွင်အာကာသသိပ္ပံတက္ကသိုလ်မိထီလာနဲ့ရန်ကုန်ကွန်ပျူတာတက္ကသိုလ်တွေဖြစ်ပါတယ်။တရားခေါ်ယူခွင့်ရရှိထားတဲ့တက္ကသိုလ်တွေအနေနဲ့တက္ကသိုလ်ဝင်ခွင့်ဖြည့်ဆို့ရမှာရန်ကုန်တက္ကသိုလ်ကလွဲပြီးကျန်တဲ့တက္ကသိုလ်အားလုံးမှာဝင်ခွင့်ရွေးချယ်ရမှာလူတွေစစ်ဆေးမေးမြန်းတာတွေကိုမလုပ်တော့ဘူးလို့ရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်ပမောက္ခချုပ်က DVB ကိုပြောပါတယ်။ဝင်ခွင့်တရားခေါ်ယူတဲ့တက္ကသိုလ်တွေကိုရှောက်ထားလို့တဲ့ကျောင်းသားကျောင်းသူတွေအနေနဲ့အရင်နှစ်ကလိုတက္ကသိုလ်တစ်ခုချင်းစီကိုတွားရောက်ရှောက်ထားရမှာမဟုတ်ဘဲအဆင့်မြင့်ပညာဦးစီးဌာနကဂျွန်လ24ရက်နေ့မှာသက်ဆိုင်ရာအခြေခံပညာကျောင်းတွေမှာထုတ်ပေးသွားမယ်တက္ကသိုလ်ဝင်ခွင့်ရှောက်လာအိတ်တွေမှာတခါတည်းရှောက်ထားနိုင်ပါတယ်တက္ကသိုလ်ဝင်ခွင့်ရွေးချယ်ရမှာတော့ဆယ်တန်းအမှတ်စီရင်ပေါ်အခြေခံပြီးရွေးချယ်သွားမှာဖြစ်ပါတယ်ရှင်